ဒီနေ့ဒီယေကိုမောင်ရဲ့နမပိတာသူစေတဲ့ဤတော်ရှင်စေတဲ့ဖြစ်ကိုကျင်းဆောင်ပြီးပါကုန်ခြင်းတခုနဲ့တခုအပြန်အလှန်ရေးစားခြင်းတခုဤကြိုးကိုတခုကပြန်လာလို့တောင်းခြင်းရူရတဲ့ပုံနဲ့
Yeah, I'll be there with you too. I don't want you to do that.